မတို့ရွှေငုံကနေနိုင်ငံတကာသတင်းတပုတ်ဖြစ်တဲ့အမေရိကန်ဒီကမ္ဘာတဝိုင်းတွင်စစ်ဘက်ဆိုင်ရာဇီဝဗေဒစွမ်းရည်များတိုးမြင့်လှုပ်ဆောင်နေကြောင်းရုရှားဆက်ဆွဲတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။အမေရိကန်နိုင်ငံဟာနိုင်ငံတကာဥပဒေရဲ့ဟာကွက်များကိုအသာချက်ယူကာကမ္ဘာဒေသအသီးသီးတွင်၎င်းတို့ရဲ့စစ်ဘက်ဆိုင်ရာဇီဝဗေဒစွမ်းရည်များတတ်သမတ်တဲ့တိဆောက်လျက်ရှိကြောင်းရုရှားစစ်တပ်ကဧပြီ6ရက်မှာဆက်ဆွဲပြောကြားခဲ့ပါတယ်။အမေရိကန်နိုင်ငံဟာနိုင်ငံအသီးသီးတွင်ဇီဝဗေဒတခွဲကများဖန်တီးနေပြီးတလုံးတဝါရဲဖြစ်စေသည့်စနစ်တစ်ခုနဲ့တခွဲကံများအားချိတ်ဆက်ထားကြောင်းရုရှားကြီးတပ်ရဲ့ဓာတုဗေဒနဲ့ဇီဝဗေဒအကာအဝေးတပ်ဖွဲ့ရဲ့တက်ရောက်ကြီးဆိုင်ရာခေါင်းဆောင်အီဂိုခရီလာကပြောကြားခဲ့ပါတယ်။ရုရှားနိုင်ငံတရုတ်နိုင်ငံတို့နဲ့နယ်နိမိတ်ထိစပ်နေတဲ့နယ်မြေများတွင်အမေရိကန်စစ်တပ်မှငွေကြေးထောက်ပံ့ခြင်းနဲ့အတူ2005ခုနှစ်မှစတင်ကခင်မီတဲ့အစအုံ60ခန့်တိစောက်ထားရှိခဲ့ကြောင်း၎င်းကအစည်းအဝေးမှာပြောကြားခဲ့ပါတယ်။အမေရိကန်နိုင်ငံသည်2005ခုနှစ်မှစ၍စစ်ဘက်ဆိုင်ရာဇီဝဗေဒအစီအစဉ်များအပေါ်အမေရိကန်ဒေါ်လာ5ဘီလီယံကျော်အသုံးပြုခဲ့ကြောင်းခရီလာကမှတ်ချက်ပြုခဲ့ပါတယ်။အဆိုပါဇီဝဗေဒအဆောက်အုံများသည့်မြောက်အတ္တလန္တိတ်စာချုပ်အဖွဲ့နေတိုးစစ်ဘက်ဆိုင်ရာတပ်ဖွဲ့ဝင်များတက်ဖြန့်ထားမှုတို့အဆိုပြုထားတဲ့နေရာများတွင်ဇီဝဗေဒဆိုင်ရာအခြေအနေများအားစောင့်ကြည့်ခြင်းအမေရိကန်နိုင်ငံအတွက်အနေရရှိတဲ့အမှုဇီဝသက်ရှိများစုဆောင်းခြင်းနဲ့လွှဲပြောင်းပေးရခြင်းဇီဝလက်နက်များဖန်တီးမှုအလားအလာကိုလေ့လာသုံးသပ်ခြင်းစရဲနေပေသုံးခုတွင်လုပ်ငန်းများဆောင်ရွက်လျက်ရှိတယ်လို့၎င်းရဲ့ပြောကြားချက်အရသိရပါဗျ။လူသားများအားကူးစက်နိုင်စွမ်းရှိပြီးတဘာဝ foresight ရှိနေတဲ့ဒေတာတစ်ခုအတွက်ဖန်တီးသူအတိအကျကိုလေ့လာလျက်ရှိကြောင်းလည်း၎င်းကဖြည့်ဆွတ်ပြောကြားခဲ့တယ်လို့စင်ဝါသတင်းဌာနကဖော်ပြထားပါရှင်။